ကျွန်တော်တို့မြန်မာနိုင်ငံရုပ်ရှင်စီးရုံလာနေပြီးတော့ကျွန်တော်တို့ကိုလူကျော်အဖွဲ့ဟုတ်လူအယောက်30အနည်းဆုံး30နဲ့အထက်လုံခြုံရေးလုပ်ပေးရမယ်နောက်တော့ရုပ်ရှင်အကယ်ဒမီပွဲပေးကိုတက်လာတဲ့လူတွေကလည်းရုပ်ရှင်သမားတွေဖြစ်နေကြတဲ့အတွက်ရုပ်ရှင်သမားတွေကိုဒီလူကျန်းတွေအကုန်လုံးသိကြတယ်အဲ့တော့ဟိုဒီတာဝန်ကိုကိုလူကျော်အဖွဲ့ကတာဝန်ယူပါဆိုတော့ကျွန်တော်တို့နှစ်စဉ်နှစ်တိုင်းကျွန်တော်တို့အကယ်ဒမီစုပွဲပေါ်မှာလုံခြုံရေးဘဝနဲ့ပဲကျွန်တော်တို့သူများအကယ်ဒမီစုရရင်လည်းကျွန်တော်တို့လက်ခုပ်လေးတီးရတာပေါ့လေဝမ်းသာအားရဝမ်းသာပီတိဖြစ်ရတယ်အဲကျွန်တော်တို့ကခုနပြောလို့ပေါ့သူ့ရဲ့တာဝန်ပေးတဲ့နေရာပေါ့အဲအောင်ရိုင်းမင်းမင်းကဒီမှာတာဝန်ယူအဲအောင်ဘာချမ်းမင်းကဒီမှာတာဝန်ယူအဘယ်အဖွဲ့တွေနဲ့ဘယ်နေရောက်ဘယ်နေရာမှာဘယ်လိုကြည့်ရုပ်ရှင်အမှုများသမားတွေလာတော့မင်းတို့ကသိတယ်ကွာတကယ်လို့များအပြင်လူပါလာတယ်ဆိုရင်လည်းအဲ့ဒီအပြင်လူမှပါလာတဲ့ပတ်စံအေးလေးတွေကအစပေါ့လေဒီဘက်မှာကျွန်တော်တို့ရဲ့တာဝန်အတူတွဲကြနေတဲ့အဲရှာဘွေရဒီဝန်ထမ်းတွေနဲ့ကျွန်တော်တို့နဲ့တွဲပြီးတော့မှဒီလိုနေရာလေးတွေကိုကျွန်တော်တို့ထားပါတယ်အဓိကတော့ကျွန်တော်တို့ကအမှုဉာဏ်ပညာသမားတွေကိုကျွန်တော်တို့ကသိတဲ့အတွက်ဘလူကတော့တို့ရဲ့အမှုဉာဏ်သမားဟေးဆိုတဲ့ဟာလေးတွေကျွန်တော်ကခီးဥတုပြုရတာပါနေရာတိုင်ခင်ပြရတာပါခင်ဗျာကျွန်တော်တို့ခံခံနာနာတက်ဖို့ဆိုတာကျွန်တော်မှအခွင့်အရေးမရခဲ့ပါဘူးအဲ့တော့ကျွန်တော်တို့ကိုလူကျော်ဖွဲ့ကပြီးတဲ့ဝစ်ဆုံပစူးပေါင်းပြီးအဲ့ဒါလေးနဲ့ကျွန်တော်ကပွဲတက်ခွင့်ရတယ်။ဒါကြောင့်မို့ဒူဒူချာချာအနေနဲ့ကျွန်တော်တိုက်ပုံအင်းကြီးနဲ့ဟာဘန်ဒီဇိုင်းတွေပေါ်ပြီးတော့နည်းနည်းမိတ်ကပ်လေးပါလေးလိမ့်လိုက်ပြီးတော့တက်လန်နေတဲ့အရေးချင်းကျွန်တော်မှပြူ။ကျွန်တော်ကိုလည်းပြီးတာလေကျွန်တော်လုံခြုံရေးနေထိုင်နဲ့ပြီးတဲ့အတွက်ဘယ်ကိမှမင်းကဘယ်သူစောက်ဒါခွဲရန်ချပြီးရတော့ရဲမြန်မာနိုင်ငံပြည်သူရဲခွင့်နဲ့အဲဒီကိစ္စတွေအားလုံးပြီးသွားတဲ့အခါကျရင်တော့ခမတဲ့ကိုကျွန်တော်တို့ဝင်ပြီးတော့အကယ်ဒမီရတဲ့လူတွေကိုကျွန်တော်လက်ခုပ်တည်ပြီးတော့အားပေးလို့တော့ရပါတယ်အားပေးခဲ့တော့ခဏညီလေးလို့ပြောတဲ့အတိုင်းပေါ့ကွာတို့လည်းတိုက်ပုံအင်းညီလေးနဲ့လက်ကလုံးအင်းညီလေးနဲ့ပစိုးလေးနဲ့ဒီအကယ်ဒမီပွဲကြီးကိုတို့တက်ချင်ပါတို့စိတ်ကတက်ချင်တယ်လို့တို့လည်းမတက်ရဘူးလို့မကန့်ကွက်ပါဘူး။တာဝန်ရှိတဲ့လူတွေမြန်မာနိုင်ငံရုပ်သိအစည်းအုံးမှာရှိတဲ့တာဝန်ရှိတဲ့လူတွေကတက်ခွင့်ပေးပါတယ်။တက်ခွင့်ပေးလို့လည်းတို့ရဲ့အကယ်ဒမီလက်မှတ်လေးတွေတို့ကိုပေးပါတယ်။ဒါပေမဲ့ညီတွေကခုနပြောလို့တို့ကိုခုနလိုပေါ့လေ။တာဝန်လေးတွေအဲ့ဒီပွဲကြီးမှာဒါလေးတွေတော့တာဝန်လေးတွေတော့ယူပေးပါ။ဒါလေးတွေတော့လုပ်ပေးပါဆိုတော့တို့အနေနဲ့ကမလုပ်ချင်ဘူးဗျာ။ကျွန်တော်မလုပ်ဘူးဗျာ။မလုပ်နိုင်ဘူး။ဒီပွဲကိုကျွန်တော်တက်မယ်ဗျာလို့တို့ဘလို့မှပြောလို့လည်းမဖြစ်တယ်လို့ပြောလည်းမပြောသင့်ဘူးလေဒါကြောင့်လဲတို့တွေကနှစ်စဉ်နှစ်တိုင်းကြာရနေအားနေတာဝန်ယူပြီးတော့ပိဋကကြီးကမြင်မြင်ပေမဲ့ဒီကဥပါကျန်တို့ဦးရိုင်းမင်းတို့နားလဲဖွင့်လို့ပြပါလို့တောင်းပန်ပါတယ်ကျွန်တော်တို့ဟိုနဲ့ကိုလူကျော်အဖွဲ့မှာဆိုရင်လူကျန်းနေဖြစ်တဲ့အတွက်ကျွန်တော်တို့အကယ်ဒမီဆိုတာမမြင်မှန်းခဲ့ပါဘူးဘယ်တော့မှလည်းကျွန်တော်တို့မမြင်မှန်းပါဘူးဒါပေမဲ့ကျွန်တော်တို့လူကျန်းတွေလုပ်ခဲ့တဲ့ဦးဝမ်းကျော်เนาะဒီအောက်ခိုင်တို့အဲ့ဒါအကယ်ဒမီရသွားတာပို့ပြီးဝမ်းသာပီပီဖြစ်တယ်လေ။ဘာလို့လူကျန်းသရုပ်ဆောင်နေနဲ့လုပ်ခဲ့တဲ့ဘဝတလျှောက်လုံးမှာတစ်ခါမှမရခဲ့ဘူး။ဆက်ပို့တွေလုပ်လိုက်တဲ့စိုးရင်းလေးတစ်ခုလုပ်လိုက်တဲ့ဥစ္စာလေးအဲ့တင်လေးနဲ့လုပ်လိုက်တဲ့ဥစ္စာလေးအဲ့ဒီမှာအကယ်ဒမီစံချိန်ဝင်သွားတဲ့။ဩလူကျန်းထဲမှာဒီလိုလူနှစ်ယောက်ရပါလားဟုတ်မှာဟုတ်ပါလေတငယ်ရင်အဲဒါမဲ့တငယ်ရင်အားလေးတစ်ခုပေါ့ကွာအခုစင်စာအဖွဲတွေရောအကဲပြတ်အဖွဲတွေမှာပညာရှင်တွေပါလာပြီဇက်ဖို့ဆိုင်ရအလွှားလူတွေပါတယ်လို့ကျွန်တော်တို့စင်ငယ်စင်ငယ်ပညာရှင်တွေကသူ့နဲ့သူတာဝန်ယူပြီးပါလာတဲ့အတွက်အားတော်မငယ်တဲ့တငယ်ချင်းတို့လူကျန်းတွေဦးတဲ့သူတို့စင်စာရင်လဲစင်စာပေးမှာပေါ့ကွာစင်စာပေးဖို့လဲတိုက်တွန်းပါတယ်ကိုပေးလိုက်ကိုသူပေးလိုက်ညောဘယ်ကားမှမင်းအရင်အရင်ကောင်းတယ်သူတို့မပေးနေငါတို့ပေးတယ်အဲ့ရုပ်ကြီးစိမတ်တရရောက်ဓာတ်ပုံရိုက်မင်းရုပ်ပဲဒါပေမဲ့ဒီနှစ်အကယ်ဒမီစက်တစုပြီးမယ်နောက်ပြီးတော့တသက်တာအကယ်ဒမီပြီးမယ်
ဘဒူရရပါဝန္ဒာပီတီရတော်တော်ပြန်มาပေါ့ပြန်มาပေးတက်ကြီးကလည်းဘဒူရရဘဒူမှမိစရာစီမရှိဘဲနဲ့မနာလို့မရှိဘဲနဲ့ဘဒူရရဝန်းစားပြီးလက်ခုပ်ပြီးပေးကြပါလို့ကျွန်တော်ပြည်သူများဟိုကျွန်ပြည်သူများကိုကျွန်တော်တို့လူပညာသမားတွေကပြောကြလို့ပါတယ်ဝမ်းတာစရာရှိရင်အာရပါရဝမ်းနေဝမ်းတာတယ်ဝမ်းနေရရှိနေကျွန်တော်တို့အရန်ကိုဝမ်းနေခဲ့တယ်ဘလို့ခေါ်မလဲကျွန်တော်တို့တာဝန်ပေးတယ်အဲ့ဒီတာဝန်ကိုသိတယ်တာဝန်ကိုတော့ကိုကမလေးရင်စေခြင်းဘူးပေးတဲ့တာဝန်ကျေပြွန်ခြင်းနဲ့ပြီးသွားတဲ့အခါကျရင်ကိုစီကိုကအဲ့ဒီရင်ထဲမှာခုနလိုပေါ့အဲ့ဒီစန္ဒာလေးတွေတော့ကျွန်တော်တို့မှရှိပါတယ်ဒါကြောင့်မို့လဲကျွန်တော်တို့အဖွဲ့လေးကဘယ်သူတွေပေးပေးမပေးပေးဘသူတွေငါတို့ဟိုရွေးချယ်ချယ်မရွေးချယ်ချယ်ဟောဒီအကယ်ဒမီရုပ်ထုကြီးကငါတို့အတွက်ပဲကွာအဲ့လိုစိတ်ကြီးနဲ့ကျွန်တော်တို့အကယ်ဒမီတစ်နှစ်တစ်နှစ်ကိုအဲ့ဒါနဲ့ပဲပြီးဆုံးအဲ့ဒါနဲ့ပဲပြီးဆုံးရတာပါအဲ့ဒီအယုတ်ကြီးကိုပဲကျွန်တော်တို့ထွေးပတ်ရင်းကျွန်တော်တို့တွေအားရဝမ်းသာစွာနဲ့ကြည်ရင်းကျွန်တော်ကကျွန်တော်တို့ဖြည့်သိမ်းရင်းအမှုပညာလုံသက်တွေတစ်နှစ်တစ်နှစ်ကြီးလာလို့အသက်တွေရတစ်နှစ်တစ်နှစ်ကြီးလာတယ်လို့ကျွန်တော်တို့ရဲ့ဘဝလေးတွေတဲ့ဘဲအချင်းဘဲအခါမှပြောင်းလဲလာမယ်လို့ကိုကိုလည်းမမြော့မှန်းရဲပါဘူးဗျာ